right everybody ကျွန်တော်ရဲ့ how to love podcast လေးကနေပြန်လဲကြိုဆိုလိုက်ပါရပြဒီနေ့မှာကျွန်တော်ကဘာအကြောင်းအရာလေးကိုဆွေးနွေးမလဲဆိုတော့အခု TV လုံးလေးကခေါင်းစဉ်လေးအတိုင်းပဲ relationship တခုမှာ boundaries မရှိဘူးစီးပောင်တွေမရှိဘူးအဲ့လိုမျိုးသတ်မှတ်ချက်တွေမထားတော့ဆိုလို့ရှိရင်ဘယ်လိုမျိုးဆိုးကျိုးလေးခံစားရမလဲဆိုတဲ့ဟာကိုကျွန်တော်ရဲ့ကျွန်တော်ကောင်မလေးအပိမွေးရဲ့အပိမွေးဟိုင်းလို့ပြောလိုက်ပါใช่อะพี่มุ้ยပါရှင် yeah ကျွန်တော်ကဒီဟာလေးကို podcast design နေအထာနဲ့ပေါ့เนาะအဲ့လိုမျိုး relationship တကူမှာ boundaries မရှိဘူးဆိုလို့ရှင်ဘယ်လိုဆိုးကျိုးခံစားရမလဲဆိုတော့ဟာတက်နေ3လေး5ဆိုပြီးတော့အဲ့လိုမျိုးလေးတောက်လျှောက်ဆွေးနွေးွားကြင်တာဗျပြီးလို့ရှင် podcast ဖြစ်တာဖြစ်တဲ့အတွက်ကြောင့် video ကအရန်ရှည်ွားလိုက်မယ်သူတို့ဟိုပုံမှန် video တွေရှည်ွားလိုက်မယ်ဗျာခင်ဗျာ TikTok ကြည့်နေကြ Instagram ကဟိုအတူလေးကြည့်နေကြဆိုလို့ရှင်ဒါမျိုးကြိုက်မှာမဟုတ်ဗျာအဲ့တော့ကြောင့် sorry ပါเนาะအဲ့တော့ video ခက်ရှိရှည်ပဲလုပ်တတ်တယ်ဆိုတော့ yeah ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ပြောဖို့အများကြီးရှိရယ်ပြီးမွေးနေကြတော့ဗီဒီယိုမလုတ်တာကြာပြီဆိုတော့ကျွန်တော်ပြောချင်တဲ့အရာလေးအများကြီးရှိတယ်အဲ့တော့ကျွန်တော်တစ်ဆက်တည်းဗီဒီယိုလေးကိုရှေ့ရှေ့လေးလောက်ရလိုက်မယ်ရဆက်လိုက်အောင်ဒီနံပါတ်1အချက်ပေါ့နော်နံပါတ်1ဆိုကြွားကြတော့ဒီ emotional stress တဲ့အဲ့ဒါကြောင့် emotional stress ဆိုတာကြောင့်ဟို stress အရင်ပြီးတယ်ပေါ့ကွာ relationship တစ်ခုမှာမြတ် boundaries မထားဘူးဆိုလို့ရှိရင်ဟိုလူဟာထပ်ပို့ပြီးတော့ stress တွေအရင်ပြီးလာတယ်ဆိုတော့ဟာမျိုးကိုပြောချင်တာကျွန်တော်ပြောချင်တာကွာဟိုအကုန်လုံးကတော့ stress ရှိတာပဲဘယ်လိုဘယ်လောက်တာရ relationship ဖြစ်ဖြစ်အနည်းဆုံးတော့အနည်းနဲ့များတော့ stress ကတော့ရှိတာပဲကွာဒါပေမဲ့ boundaries တာခင်ဗျားမရှိဘူးဆိုလို့ရှိရင်သေချင်လောက်တဲ့ထီတော်မှာအစီအစဉ်ရရတယ်တဲ့သိရမလားအဲ့ဟာမျိုးသူပြောရတဲ့ဒီနံပါတ်1ချက်မှာအချက်ဘယ်လိုမြင်လဲဒီနံပါတ်1ချက်လေးကိုอ่าที่เอาบลูเนี่ยแหละสรุปหมวยอ่ะป่ะเนาะที่กูลุกไปနိုင်เนี่ยအတိုင်းတားရှိ ਉਹ ပဲဖေးတင်တယ်လို့หมวยอ่ะတော့ချင်တယ်ကွာတိလာဟာခါကကြလို့ရှိရင်กูอ่ะသူ့ကိုအဲ့လိုမျိုးမင်းကလေးတယောက်ကိုกูอ่ะไล่နေရေပေါ့เนาะအင်းမင်းကလေးอ่ะအရန်ချောတယ်ပါညာဆိုလို့ရှိရင်ไล่နေတော့မှာกูอ่ะတော့အဲ့လိုဆက်ဆက်ရာဖြစ်ပြီးပြီးတာကတော့တမျိုးပေါ့เนาะဒါရကြားလေးလို့ဟုတ်တယ်ဒါပေမဲ့ခါကကြလို့ရှိရင်กูတွေอ่ะအစပိုင်းမှာကလည်းအရန်ယူဆိုင်ဖို့အရန်အရေးကြီးတယ်ကွာကိုယ့်ကိုယ်လည်းချစ်တတ်ကြမယ်ဒါမှလည်းသူများကိုဟိုချစ်နိုင်တယ်ပေါ့နော်အစ်စ်ပြောချင်တာဟိုဒီအရောပေါ့နော်ကိုနားလိုက်ရတချို့ရောကြားလိုက်တော်တော်များများဟိုဆဆချင်းမှာအသေးချက်ပြတယ်သိရမလားလိုချင်အကုန်ယူသွားလိုက်ဘာဖြစ်လိုက်ညာဖြစ်လိုက်ဆိုပြီးတော့လှုပ်ကြရပေါ့နော်အဲ့တော့ကြောင့်ဟိုအစော်ကြီးတဲ့ကအဲ့လိုမျိုးစီမရှိတခုခုကွာတတ်မှတ်ချက်တခုခုမထားဘဲနဲ့နေလို့ကျင်တာအကုန်ပေးမယ်ငါနေဘလို့ထားမှာဒီလိုထားမှာဆိုပြီးလုပ်တဲ့အတွက်ကြောင့်နောက်ပိုင်းမှာ तू ကမဖြစ်နိုင်တာတဲ့ဒီလိုမျိုးအရန်ဘောင်ကျော်လာတဲ့ဟာကြီးတောင်းဆိုလာပြီဆိုလို့ရှိရင်အဲ့ဒါကိုကွာလိုက်မဖြစ်ပေးနိုင်ကွာပို့ပြီး stress ပြရတယ်ပေါ့အဲ့လိုမျိုးပြောချင်တာဟုတ်တယ်မလားပြောချင်တာကွာ promise တင်ငါမပေးနဲ့ခရီးတွေငါမပေးနဲ့ကိုလိုက်နေအချိန်မှာကိုပျော်နေတဲ့အချိန်မှာခရီးဆိုတာပေးလို့မရအောင်အဲ့တော့နေ့ကဘလို့ထားမှာဘလို့ချက်မှာတပတ်လုံးဘာဖြစ်လဲညာဖြစ်တယ်ဆိုတာမွေးရအဲ့လိုအခြေကြီးတောင်းဆိုလာချက်မွေးတဘောကြတဲ့အချိန်ကြီးတောင်းဆိုတဲ့ပုံစံဆိုတာရှိရဲ့အဲ့လိုမျိုးပေါ့နော်အဲဥပမာဂျိတ်တင်းပေါ့နော်ဂျိတ်တင်းဆိုရင် okay ဒီနေ့ငါနဲ့စကားပြောကြည့်မယ်စကားပြောချင်းကိုကဘာကြီးကြိုက်တာလဲကိုကဘာကြီးကြိုက်တာအဲ့ဒီပုံမှာမှာကွာကိုနဲ့ကိုနဲ့ဘယ်လောက်ထိနီးစပ်နိုင်လဲကိုနဲ့ကိုနဲ့သူကြိုက်တာလည်းပြောပြမကြိုက်တာလည်းပြောပြကိုဘက်ကလည်းကြိုက်တာလည်းပြောပြမကြိုက်တာလည်းပြောပြပြီးဘိတ်ဆုံးတူညီရဲ့လို့ထင်တော့မှတွဲကြည့်အောင်အရန်တဘောကြတယ်ဒါဆိုလို့ရှိရင်စီးရီပေါင်းလေးဆိုတာအစပြီးစကားပြောရပါသွားပြီပေါ့နော်အမှန်တော့မြန်မာရဆိုပြီးမြန်မာနိုင်ငံယောက်ျားလေးရောမြန်မာနိုင်ငံ main ကလေးရောအဲ့တိုင်းပဲပေါ့ဆိုဆဆတွဲတဲ့အချိန်မှာဟိုကနေရငေါ့ဘလို့ထားမှာလဲနေရငါလိုချင်တာအကုန်ပေးမှာလားသိရမလားနေရငေါ့ဘလောက်ထိအလိုလိုက်မှာလဲအဲ့အမျိုးကြီးပုံမှာပဲမူတည်ပြီးတော့မှဖြစ်ချင်တဲ့ main ကလေးလည်းများသလိုယောက်ျားလေးရာလည်းဆဆလိုက်တဲ့အခါမှာငါနေကို6ဖြတ်ပေးမှာငါနေကိုလက်ဖြတ်ပေးငါရှိရအကုန်လုံးနေပိုင်နေပါညာကွာအဲ့လိုမျိုးဒါကကုမျိုးစီမှာစောက်ပို့ရတော့ထဲတယ်သိရမလားပြန်ပြောရတယ်ဒါအချိုးစိုက်လို့အချိုးကျွေးတာပေါ့နော်ဟိုကပြောချင်တာကွာအချိုးတိုင်းတော့ချိုးသေးရတာမင်းကလေးပြောက်ကအချိုးပဲတောင်းနေသူကတော့အချိုးကျွေးရမှာပဲ yeah ဟုတ်တယ်အဲ့တော့ဒါမင်းကလေးရဲ့လည်းဆိုင်နေပေါ့နော်မဖြစ်နိုင်တဲ့စကားတွေကိုအများကြီးတတိတွေမတောင်းဖို့လိုတယ်ပြီးတော့သဘာဝစကားလေးစိတ်ကူးရမဆန်းလေးသဘာဝစကားလေးနဲ့ကိုကဒီအချိန်ကိုဆဖို့လိုတယ်လို့မျှော်ရတော့ထင်တယ်ကွာတည်ပါအဲ့တော့အားကြောင့်လေကိုလိုက်နေတဲ့အချိန်မှာဆက်ဆက်ရရအကုန်လုပ်ပေးနေရလို့စိတ်ကူးတွေအရင်သိမရင်ပဲနဲ့ငါတောင်းဆိုတင်တာတောင်းဆိုမယ်ငါလုပ်ပေးတင်တာလုပ်ပေးမယ်သူကရောဘာတွေကြိုက်တာလဲဘာတွေမကြိုက်ဘူးဒီလိုလေးညှိပြီးတော့ငါပြောဘွားမှနာတွဲတင်တယ်လို့မျှော်ရတော့ထင်တယ်ဒီဘက်ကတန်းလေးလိုက်ပေးရညလုံးလေးနှိပ်ပြတိုင်းတည်ရဟာလားအရန်ယူဆိုင်ပြနေတာယူရင်တုံးမခုန်လိုက်နဲ့သူလည်းကိုနဲ့မဆိုင်ခင်စကားပြောဖို့လိုရယ်ဆိုတာလေးကိုဟေး sorry မထောက်ပြချင်တာပေါ့နော်အဲ့ဒါလေးကိုဟိုကိုကတော့အဲ့လိုမျိုးပေါ့နော်ဟိုဟိုတချို့ဘဲပြောငါဆော်ချော်ချော်လေးရတာငါဟိုတည်ရမလားသူ့အရင်အကုန်ပေးမယ်ပါညာအဲ့လိုမျိုးလှုပ်ရှားမလို့ကွာတည်ရမလား relationship က relationship တစ်ခုကိုအောင်မြောင်တိဆောက်ရတယ်ဆိုတာခင်ဗျားဘက်ကကြီးပဲပေးလို့အဆင်မပြေဘူးကွာတခါလေးမှစီးလေးပေါင်လေးနဲ့တိတ်ချလေးအကန့်သက်လေးတစ်ခုခုပေါ့နော်အဲ့ဒါလေးနဲ့ဟို
ချစ်တဲ့နဲ့ကွာသိရမလားစီကန်ဆိုရရှိရှိတီးတန်းဖို့အတွက်ဘို့လဲသိရမလားအဲ့လိုမျိုးဆိုတော့ yeah အဲ့နံပါတ်1အချက်လေးသွားလိုက်အောင်နံပါတ်1အချက်ကကြောကိုဒီဖန်တစီတဲ့အဲ့ဒါကြောဘာလဲဆိုတော့အရန်ဟို independence မဖြစ်တော့ဘူးလို့ပြောနေတယ်လို့ကိုမြင်တယ်မှတ်ထားပါတချို့ပေါ့နော်အထူးသဖြင့် main ကလေးစီမှာကိုတွေးရတပူဟာသူတို့အဲ့လိုမျိုးစိတ်ခံစားချက်နဲ့ပတ်သက်လာပြီဆိုလို့ရှိရင်အစင်မပြေတော့ဆိုလို့ရှိရင်သူတို့စိတ်ပျော့လာဖို့အတွက်ကိုကိုယ့်ရဲ့ partner စီမှာတော်တော်ပြီးတော့ရှာလိုက်တာမျိုးတွေရှိရဲ့တဲ့မလားဟုတ်သူအလုပ်ထဲမှာအစင်မပြေအောင်ဖြစ်ဖြစ်မိသားစုနဲ့ပဲဖြစ်ဖြစ်ပါနဲ့ဖြစ်ဖြစ်သူတို့ဒီစိတ်ခံစားချက်တွေနဲ့ပတ်သက်သူတို့ခံစားလို့အစင်မပြေဘူးပေါ့ဒါပေမဲ့သူ့ရဲ့စိတ်ခံစားချက်တွေအကုန်လုံးအဲ့ချိန်မှာကိုယ့်ရဲ့ဟို partner စီမှာတော်တော်ပြီးတော့ပုံချလိုက်တာမျိုးရှိရဲ့ကွာအဲ့ချိန်မှာသူ့ရဲ့ partner ကသာစီးပေါ့မထားဘူးဟိုအဲ့လိုမျိုးအကုန်လုံးအသွန်ခံတယ်ဘာညာဆိုလို့ရှိရင်ဟိုအစင်ပြေမှာမဟုတ်ဘူးလို့ကိုမြင်တယ်ဒါကြောင့်နည်းနည်းလေးတချို့ကြီးဘယ်လိုမြင်မလဲတော့မသိဘူးကိုပြောတာကိုယ့်ရဲ့စိတ်ခံစားချက်တွေဆိုတာကိုနဲ့ပဲကိုယ့်ဘက်မှာပဲတာဝန်ရှိရဲ့ကွာကိုပြောချင်အောင်ကိုလောက်ရတာသူများစီမှာပြောချင်မှုသွားရှာလို့မရဘူးကိုယ့်ရဲ့ partner ရဲ့ဘာဆိုတော့ကိုနဲ့စိုင်နေကိုပိုင်နေတာမဟုတ်ဘူးကွာသိရမလားအဲ့ဒါဘယ်လိုမြင်လဲဒါလေးကိုသိကြတယ်ဒီအားဆောင်တော့ဟိုအနိုင်တက်ချင်လို့မရဘူးလေငွေမြဲလမ်းပြောနေကြတိုင်းပဲမေတ္တာဆိုတာအသွားပြန်ရှိရပါတယ်လားအသွားပြန်ရှိတော့ကိုကကိုရဲ့အဆင်မပြေမှုတွေငွေပြောချင်တာကရှင်ဖွင့်လို့ရတယ်ပြဿနာရှာလို့မရဘူးပတ္တနာဆိုတာအိမ်လိုပဲအိမ်ဆိုတော့ကိုရဲ့တကယ်ကိုလုံးဝကွာကိုရဲ့ဟိုအိမ်အောင်ဘက်ကောင်းချစ်သူကောင်းဆိုတာအိမ်လိုမျိုးခံစားချက်မျိုးပေးတယ်ကိုကသွားပြီးရှင်ဖွင့်လိုက်တိုင်းရွေးထွေးတဲ့အရာမျိုးပေးတာအဲ့တော့ကိုတွေကရှင်ဖွင့်လို့ရတယ်ပြဿနာရှာလို့မရဘူးကိုတွေတနည်းတာအဆင်မပြေတဲ့အရာတွေဂျုံနေတဲ့အရာတွေတရားလားခလုတ်တိုက်တာအစားလုံးမှာပြဿနာတက်တာအဆုံးအကုန်လုံးကိုသူ့ကိုကြိုက်ပြဿနာရှာလို့မရဘူးပြဿနာကိုမလို့ပြဿနာနေရာမှာပဲရှင်းတတ်ဖို့အရင်အရေးကြီးတယ်ညာကိုတွေကဟုတ်တယ်ဒီပြဿနာတက်တယ်ဆိုတာကကိုတွေနဲ့အဆင်မပြေတဲ့တဲ့လူလေးတရားလားအဲ့လိုလိုမျိုးကြီးနဲ့ကိုရပြဿနာတက်တာဟာလားပြဿနာတက်တယ်ဆိုရင်ကိုရဘာဖြစ်လို့ကိုရင်းနဲ့မတည့်တဲ့လူတွေကိုရမတိုက်တဲ့လူတွေရှိမှာဒီပြဿနာကိုမရှင်းခဲ့တာလေကိုတွေကိုအရင်ချစ်ပြီးယူဆိုင်တဲ့လူတွေရှိကိုဘာဖြစ်လို့တည်သွားရပါလဲဟုတ်တယ်ဟာလားဟောမတရားလို့ဟုတ်တယ်ဆိုတော့ခါကြလို့ရှိရင်အရင်ကဟိုပြဿနာတက်တဲ့ညမှာပဲဘလို့အကောင်းဆုံးနည်းနဲ့ဒီဟာကိုထားခဲ့မလဲရှင်းခဲ့မလဲပြဿနာတက်လိုက်တယ်ဆိုရင်ထဲမှာခံစားချက်မကောင်းဘူးမကောင်းတဲ့ပြဿနာအဲ့ခံစားချက်ကိုကိုရချစ်သူရှိမှာရှင်ဖွင့်လို့ရတယ်ဒါကိုလည်းတစ်ဖက်ကဟိုစိတ်ယုံကြုံမှုပေးရမယ်တည်တည်ရှာနာထောင်ရမယ်အားပေးရမယ်အဲ့မှာပေါ့နော်အဲ့တော့ဟိုတခုပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတခုဟွာဖြစ်တာတချို့တွေအရန်ဒေါသကြီးလာတဲ့အရာရာကိုအစင်မပြေဖြစ်လာတဲ့ဘလို့မှဖြစ်လာဆိုတော့အဲ့ဒါနဲ့သက်ဆိုင်တယ်ပြဿနာကိုပြဿနာနေရာမှာမရှင်းခဲ့လို့ကွာအဲ့ဒါကြောင့်ကိုမုံတဲ့သူတွေစီကရလာတဲ့မကောင်းတဲ့ခံစားချက်တွေကိုကိုချစ်တဲ့သူစီမှာတော်တော်သွန်မိတယ်လို့မျိုးကြီးဖြစ်တယ်ပေါ့ကွာသိရမလားအဲ့ဒါလုံးဝအစင်မျိုးဒါဆက်ဆက်မှုလေးပေါ့နော်စိုက်ကောလော်ဂျီနဲ့ပတ်သက်ပြီးတော့ yeah ဒီချက်လေးမြင်မယ်လို့ထင်တယ်အချက်ပါထပ်ပြောချင်တယ်လေဒါနဲ့ပတ်သက်ပြီးတော့ဒါပါပဲခုနကပြောသလိုမျိုးပဲပြဿနာကိုပြဿနာနေရာပါပဲရှင်ဘာလို့လဲဆိုတော့ကိုချစ်တဲ့သူတွေဆိုတာကစံပေါ်ထားရမှာပြဿနာကရှာရမှာမဟုတ်ဘူးအဲ့တော့ဒါလေးကိုခွဲခွဲခြားခြားလေးခွဲခြားတတ်တယ်ဆိုရင်ဆင်ပြေမှာပါဟုတ်တယ်ဟိုအလုတ်ကရလာတဲ့အမိုက်တွေအပြင်ရလာတဲ့အမိုက်တွေကိုကိုအိမ်ကဟိုအိမ်ဦးကမသွားမတုံမီဘူးပဲကွာအဲ့ဆိုအဆင်ပြေမှာပါသိရမှာအဲ့လိုမျိုးကိုရဲ့ခံစားချက်တွေထပ်ပြီးတော့မှားကျင်နေတာကိုရဲ့စိတ်ခံစားချက်ကကိုပုံမှာပဲတာဝန်ရှိတယ်โอเคဆိုနံပါတ်3နံပါတ်3ကတော့ resentment နဲ့ resentment ဆိုတာကဘယ်လိုမျိုးလဲဆိုတော့အဲ့လိုမျိုးဟိုအညိုကြီးတယ်လို့မျိုးဖြစ်တာကွာဥပမာထားပါတော့ဘယ်လိုမျိုးလဲဆိုတော့ relationship တစ်ခုမှာကိုတို့စီးပောင်သေးချာမထားလိုက်မိဘူးဆိုလို့ရှင်ကို့ကိုဘယ်အရာထိကြိုက်စေလဲကိုဘာမကြိုက်ဘူးလဲဆိုတဲ့ဟာကိုကထုတ်မပြောမိဘူးထုတ်မပြောမိဒါပေမဲ့အဲ့ချိန်မှာကို့ partner ကမသိဘဲနဲ့အဲ့အကြောင်းအရာကိုခဏခဏလာပြောမိရောကွာသူကလည်းပြောရဲဆိုတာဒါကိုမသိဘဲနဲ့ပြောမိနေရသိရမလားမသိဘဲနဲ့ပြောမိလာတော့ကိုကလည်းအဲ့ဒါကိုစိတ်ကအခဲမကြေဘူးအမြဲလို့နည်းနည်းတိလေးနဲ့ဒီအကြောင်းလေးကထက်ထက်လာတော့စိတ်ထဲမှာအဆိုင်ခဲဖြစ်ဖြစ်ပြီးတော့ကြီးလာပြီးတော့နောက်ဆုံးကျတော့လုံးဝမဖြစ်တဲ့နဲ့ဟိုရံဖြစ်မှုမျိုးကြီးဖြစ်တယ်လုံးဝအညိုးကြီးွားတာလုံးဝမုန်းသွားတာမျိုးရှိရယ်ဒါရကွာဘာလို့ဖြစ်တာလဲဆိုတော့ခြုံကြည့်လိုက်မယ်ဆိုလို့ရှင်ဒီစီးပောင်လေးတည်ချမတားခဲ့လို့ငါကတော့ဒီ topic နဲ့ပတ်သက်ပြီးတော့ငါအစင်မပြေဘူးနင်ဒီလိုမျိုးပြောတာငါမကြိုက်ဘူးအဲ့တော့ကြောင့်ဒါမပြောသင့်ဘူးလုံးဝကွာအဲ့လိုမျိုးတည်ချလေးလှုပ်ထားမှရမယ်ကွာအဲ့လိုလှုပ်ထားတော့မှလည်းအဲ့လိုမျိုးနောက်ပိုင်းကျမှနင်ကိုအမုံကြီးမုန်းတယ်လို့စိတ်အသေးနာရယ်အဲ့လိုမျိုးဖြစ်တာကနေရှောင်လို့ရမှာပေါ့နော်အချက်ဘယ်လိုမြင်လဲဒီချက်လေးကိုအားလည်းကြတာဟိုထိုးနှက်စရာမဖြစ်ဖို့အရင်အရေးကြီးတယ်ပေါ့နော်ခါခါကြလို့ရှိရင်ဒီတစ်ဖက်လူမှာအားလည်းကြရှိရတစ်ဖက်လူမကြိုက်ဘူးလို့ပြောလာတဲ့အရာတွေဒါကတော့စကားတိတိကျကျပြောမှလည်းဒါတိမှစကားများများပြောဖို့လိုတယ်မွေးရတော့ညာတော့အဖြစ်စကားများများပြောဖို့ပဲအပီးတယ်ဘာဆိုကိုနဲ့မွေးနေဆိုရင်လည်းမွေးတို့မှာမတူတဲ့စရိုက်တွေအများကြီးရှိတယ်ဒါပေမဲ့မွေးတို့စကားပြောပြီးတော့ညှိယူခဲ့တဲ့အတွက်ကြောင့်ဒီဟာလိုနားလည်ပေးတာနားလည်ပေါ့နော်အဲ့တော့
โอ้จะช้าเลยส่วนเลยที่รู้อยู่ตุนี้ก็รอจะทัดเดจ่าราเรารู้มาชี้ไหนมาไม่พบไอ้รอจะพัดหลัวพาใจเนี่ยจะพัดหลัวพามาใจคู่เลยถ้าเรื่องของมือรู้เนี่ยลงมาจีดาวตีบุลูถ้าเรื่องเล่นมือรู้มาเจียนตรงมือรู้เลยอาจารย์เรียวทุนละเสียงเช่นตรงมือยาวนั่นน่ะเช่นเนี่ยตรงมือยาวตัวเสียกว่ากูบาใจเลยกูบามาใจคู่เลยมีอะไรสักก็ตัวใจได้ยาวกว่าลูกมีอะไรตัวมาใจได้ยาวกว่าชาวมุมีอะไรเช่นที่ได้เสียมันใจได้ยาวอยู่ตรงนี้หรอนั่นน่ะผิดตรงหูไม่รู้ว่าเรามีอะไรหรือเปล่าไอ้เราบอกเนาะไม่รู้เจอเจนอะไรหรอกแต่คู่กูสูรู้ชิ้นตัวเนี่ยตัวใจเดียวไม่ใจรู้รู้เจออะไรขาใจไอ้ที่ขาเลยตัวคลอดจริงจริงมาใจผู้ไอ้ยังอีจีเอ้คลอดได้ไปส่วนเนาะเช่นพูดเช่นก็ต้องหาหาจะมาแบบว่าแต่ไม่หมดเนาะไอ้มาโหด่าเราท้าเลยบอกจะช่วยยังทอสิบเจ็ดหายจะอันนี้จะได้แม่กันทุนนะพี่พี่รามอยู่ชี้อะบ่เนาะแต่ไม่ดีกูว่าเราดีเดียร์เนี่ยปัตตบีบอกพี่จะน่าเลยสอ้กูเย่หายอยู่กูมาใจได้หายกูด้วยพายที่สิ่งแรกสุดเลยหายอยู่ทุกพี่รามาเลยสิ่งของพี่มากกว่าเนี่ยมั้งล่ะดราม่าเนี่ยโหตัวยุติอ่ะโหไม่ตีแบนเนี่ยไม่ตีแบนเนี่ยก็คณะๆပြောมีมาบ่กว่าตะชั่วมีดาซุเนี่ยปะทะบีเซนซิทีฟဖြစ်တာမျိုးရှိရဲ့တချို့ရေသူရဲ့ဒီလိုမျိုးပေါ့เนาะဟိုတစုံတယောက်နဲ့ပတ်သက်ပြီးတော့အရင်ဆက်စပ်တည်ဖြစ်တာမျိုးရှိတယ်။ဒီဟာမျိုးတွေကဒီ topic မျိုးတွေကကိုယ့်ရဲ့ partner ကိုထိခိုက်စေရဆိုတဲ့ဟာကိုသိရဆိုရင်တုံတုံကတယောက်နဲ့တယောက်ချက်လို့ကြိုက်လို့တွဲနေကြရလေဟုတ်တယ်မလား။သူတို့ဘယ်ထိတော့မလဲ။ကိုကတော့အဲ့လိုမျိုးယုံကြည်ရပေါ့နော်။ဒါပေမဲ့တချို့ကြောက်လည်းအဲ့လိုမျိုးမှာတမင်တက်တက်စောင့်ရှင်းရပြီးသွားပြီးထိတာမျိုးတွေလည်းရှိရပေါ့။အဲ့လိုမျိုးပေါ့နော်။ဒီကတော့သူတို့အမှန်တော့ဟုတ်ပြောပြောချက်အမှန်တော့ကဒီဟာနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီနံပါတ်3နဲ့ပတ်သက်ပြီးတော့ငွေပြောတာပြောရတာငွေလေဒီဟာနဲ့ပတ်သက်ပြီးစိတ်လုံးတုံမှုရှိဘူးမရှိဘူးဆိုငွေကိုတိုင်းကလည်းဒီလိုမျိုးဖြစ်ခဲ့တယ်အရင်တော့အချိန်ကြီးမှာကွာသိလားအဲ့လိုဆိုတော့သူတို့မကြိုက်ဘူးလို့ပြောတာနဲ့အရာတွေပေါ့နော်သူတို့ကကြိုက်တယ်မကြိုက်ဘူးလို့ပြောတာလည်းဆိုသူတို့မကြိုက်ဘူးလို့ပြောတာနဲ့အရာတွေကိုစိတ်ဆိုးရင်ဖြစ်မှာငွေရဖြူသုံးခဲ့တဲ့အချိန်ကြီးရှိတယ်ဘာလို့သူတို့နာစီခြင်းလို့နာကျင်စီခြင်းလို့ပေါ့နော်အဲ့တော့သူတို့မကြိုက်ဘူးလို့ပြောတာအရာတွေကိုယူပြီးတော့ငွေရဆော်တော့တာပဲအဲ့တော့ဘာဖြစ်လဲဆိုတော့ပိတ်ဆုံးမှာကွဲတယ်ပြဲတယ်နားမလည်နိုင်ကြောက်နေတယောက်ကြောက်လာပို့ပြီးတော့တိလာဥပမာရှင်ဖွင့်မို့တော့ကြောက်လာတယ်ဘာတခုခုဆိုရင်သူတို့မကြိုက်ဘူးဒီရောမကြိုက်ဘူးလို့ကိုကပြောလိုက်တယ်ဆိုရင်တော့မှာအချိန်ကျရင်သူကတော့ဒီမကြိုက်တဲ့အရာနဲ့ပြန်ပြီးတော့ပြန်တိုက်နိုင်လေဆိုတဲ့အရာမျိုးဖြစ်လာပြီးရှင်သူပုံစံမျိုးဖြစ်လာနိုင်ယုံကြည်မှုတွေမဲ့လာနိုင်တယ်ဒါမျိုးကိုယ်တိုင်လည်းမှားယွင်းပြီးလုပ်ခဲ့ပြီးရဲ့ကွာတိလာအဲ့လိုမျိုးပေါ့နော်ခါကြလို့ရှိရင်ဟိုကိုကသူများကဒါကိုစီးပောင်အနေနဲ့ချဖို့ပြောခဲ့တာတော့မကူကမခံစင်စိတ်တွေဒေါသစိတ်တွေအဲ့လိုစိတ်တွေပြန်ပြီးဟိုဘယ်လိုပြောမလဲထိုးနှက်ခဲ့ဘူးရေပေါ့နော်အဲ့တော့တရားလုံးဝကောင်းတဲ့ချက်မဟုတ်ဘူးလို့သူကတော့ပြောချင်တယ်ဘာလို့ဆိုတော့ရှိတယ်ရှိတယ်မှာလဲမွေးတော့အရန်ကြီး perfect ဖြစ်ခဲ့တဲ့လူတွေမဟုတ်ဘူးအရန်ကိုအစိုးတွေအစိုးတွေကနေတည်ယူခဲ့ပြီးအကောင်းဆုံးခံတီးမယ်ဆိုပြီးတော့နေထိုင်ရဲ့လူဟိုနေထိုင်တဲ့လူတွေဖြစ်တဲ့အတွက်ကြောင့်ကွာဒါရမကောင်းလို့မွေးကတော့လုံးဝတည်တယ်ကွာဒီနံပါတ်3ချက်ကတော့ဒါလုံးဝလုံးလို့မရအောင်ဆိုတော့ငွေပြောချင်ဟုတ်တယ်အဲ့ဒါနံပါတ်3ချက်ကဒါထိုးနှက်ဖို့မဟုတ်ဘူးဟုတ်ပြီလားဒါဟိုတည်အောင်လို့လာပြီးတော့ဟိုရုပ်တရက်လာထိမှဆိုတဲ့အတွက်ကြောင့်ဂျိုတင်ကဝယ်ခိုင်းတာပေါ့ဆိုတည်အောင်ရာပေါ့ဆိုဒီမှာ toxic ကအရင်များတယ်ကွာတည်လားပြောမှန်းသာပြောရတာပါကိုခံတခါကြောင့်လို့ရှင်ကိုခံယူတာကတော်တော်လေးဖြစ်နေတတ်တယ်လူတော်တော်များများမြင်တာ ਨੇ မျိုးနှစ်ယောက်ချက်လို့ဟိုဟာဖြစ်လို့တွဲနေကြတာလေဘာဖြစ်လို့သူများကမကြိုက်ဘူးဆိုတဲ့ဟာမင်းဘာလို့သွားပြီးထိုးနှက်တာလဲဒါကကိုတွေးတာပဲမဲ့အဲ့လိုမျိုးကိုတွေးလိုက်ပဲတော်တော်များများအဲ့လိုရိုးရှင်းတာမဟုတ်ဘူးကွာသိရမလားအဲ့လိုမျိုးဆိုတော့ကဲထားလိုက်ပါအဲ့တော့နံပါတ်၄နံပါတ်၄ကတော့ poor communication ਨੇ poor communication ဆိုတာကြောင့်ဟုတ်ပြီဒီဟာလေးနည်းနည်းတိုင်ပတ်တယ်ဒါကိုကိုတတ်နိုင်တယ်လို့တစ်ချက်ရှင်းပြကြည့်မယ်နော်အဲ့တော့relationship တစ်ခုမှာစီးပောင်မရှိဘူးဆိုလို့ရှိရင်ဟိုအရန်ကွာတယောက်နဲ့တယောက်စကားပြောတာမျိုးတွေအရန်နဲလာတယ်ရင်မချင်းထိအောင်ပြောတတ်တဲ့စကားမျိုးတွေနဲလာတယ်ဆိုတဲ့ဟာကိုကိုသွားနားလေတယ်ဘယ်လိုပြောလဲဆိုတော့ဥပမာထားပါတော့ငါဘာအကြောင်းအရာကိုပြောလိုက်ပြီဆိုလို့ရှိရင် तू ကဒါကိုအထာနာကောက်ပြီးတော့ငါ့ကိုဆော့ပြဿနာရှာတော့မလား तू ဒါကိုကြိုက်ဘောကြိုက်ရဲ့လားเดี๋ยวไม่ติ่งกว่าโหจ้าตะคองตั้วပြီးတော့ไอ้จ้าโหงาจ้อปုတ်သက်ပင်កောင်းမလားအမီးလေးကိုပဲပုတ်ရင်កောင်းမလားခေါင်းလေးကိုပဲပုတ်ရင်កောင်းမလားဘယ်ဟာตั้วပုတ်လဲเออဘယ်ဟာထားไก่ခံရမလဲပြီးရင်လက်ထဲမှာချိန်ไก่ဘုံကြီးရှိတယ်လို့မျိုးဖြစ်နေอ่ะအဲ့ဒါဘာလို့အဲ့လိုမျိုးဖြစ်လဲဆိုတော့ तू ဘာကြိုက်တာလဲဘာမကြိုက်တာလဲကိုမသိတဲ့အတွက်ကြောင့် तू ဘာကြိုက်တာလဲဘာမကြိုက်တာလဲကိုမသိဆိုတာဒါသူ့ရဲ့ boundaries ကိုမသိတာပဲကွာအဲ့ဒါကြောင့်သူတို့ဟိုစကားတွေမပြောဖြစ်တော့ဘူးတယောက်နဲ့တယောက်ရှင်မချင်းနီးအောင်မျိုးကြီးမလုပ်ဖြစ်တော့ဘူးအဲ့ကြောင့်မလို့ relationship က fail ဘက်ကိုရောက်သွားတယ်ကွာကိုနားလေရတော့လို့ပေါ့အချက်ဘလို့ပြင်လိုက်တာဟုတ်။ဟိုရတော့
ဒီလိုမျိုးကွာတိလာဟိုကိုခုနကပထမဆုံးကပြောသလိုမျိုးပဲစိတ်လုံခြုံမှုပေးရမယ်စကားများများပြောရမှာပေါ့နော်ဒါကတော့စိတ်လုံခြုံမှုမရှိလို့ဖြစ်တဲ့အရာလို့မျှော်ရတော့ချင်တယ်တယောက်နဲ့တယောက်နဲ့ကွာတိလာဥပမာငါတရားလုံးလိုက်ရင်ဒီမှာကိုပြဿနာခါရှာမလားဆိုတာကဒါကသူနဲ့ပတ်သက်ပြီးတော့စိတ်လုံခြုံမှုမရှိဘူးလို့မျှော်ထင်တယ်ကွာတိလာသူကတော့ဖင်စင်ဘာခါလုံးလည်းမသိဘူးငါပြောလိုက်တာမှားသွားတယ်သူကဘယ်လိုပြဿနာရှာလဲမသိဘူးဆိုတာမျိုးပေါ့နော်အဲ့လိုမျိုးကိုယ့်ရဲ့ပါတနာကကိုယ့်ကိုရှင်းနေမဖွင့်တော့ဘူးစကားတွေအများကြီးမပြောတော့ဘူးကိုယ့်ကိုတောက်လာရင်ကိုခံစားရရင်ကိုကခွလို့ပေးရမယ်သူစကားတွေနားတယ်ဆိုတော့ခွလို့ပေးရမယ်လုံခြုံမှုပေးရမယ်ပေါ့နော်အိမ်လိုမျိုးကိုကနေပေးရမယ်ပေါ့နော်နေပေးရမယ်ဆိုတာနှစ်ဖက်လုံးပြောတာနော်တစ်ဖက်လုံးပြောတာမဟုတ်ဘူးဟုတ်ပါဘူးဒါကြောင့်မွေးတို့ရှင်ဖွင့်လဲစကားပြောတယ်ဆိုတာဟိုယုံကြည်ရရှိလူရှိမှာပဲလောက်တာကွာဒါတွေကလေယုံကြည်ရလူရှိမှာဘူးမှသာအောင်မလုပ်ဘူးအဲ့လိုဆိုတော့တစ်ဖက်ကကိုယ်ပေါ့နော်စကားတွေပြောလာပြီးဘာညာဆိုရင်နှစ်ထောင်ပေးရမယ်နှစ်ထောင်ပေးသွားလို့ရှိရင်လည်းကိုကတခြားလူကကိုယ့်ရဲ့ပါတနာကိုတကဘာလုံးကနားမလည်နိုင်တော့ကိုကစူးစမ်းပြီးနားလည်ပြရမယ်။ဒါမွေးခံယူရတဲ့အချက်ပေါ့နော်။ခံယူရတဲ့အချက်ဥမာတကဘာလုံးနဲ့သူဖိုက်နေရဆိုရင်တော့ငါကောင်လေးကဘာကြောင့်ငါကောင်မလေးကဘာကြောင့်သူပြန်ဖိုက်နေရလဲသူရဲ့ခံချက်ကဘာကြောင့်လဲဆိုတော့ကိုကပြန်ရှာပေးရသူ့ကိုကလုံခြုံမှုပေးနိုင်တယ်လို့ထင်ကြတယ်။ဒါကတော့ဒါမွေးတွေးတဲ့အရာပေါ့နော်။ဥမာထိုင်းပေါ့ကိုစရာလိုမျိုးသိရမလား။ဟိုကောင်လေးတကောင်သွားပြီးတော့ကာကွယ်လိုက်တယ်အဲ့ချိန်မှာတလောကလုံးဝိုင်းပြီးတော့ချတယ်ဟိုမျိုးဆိုတော့ကောင်ဝိုင်းချတယ်ရေရေရေတော်ရတော်ရတော်ကြော်လိုက်မှာတက်ပြီးတော့စိတ်ဆိုးခံနေရမှာဆိုလို့ Holy shit အဲ့လိုပြောရအမှန်တော့ချစ်ရဟိုရှင်းပြောရမယ်ဆိုလို့ရှင်အဲ့လိုမျိုး communication is the key ပဲကွာတယောက်နဲ့တယောက်ကြားမှာအမြဲတမ်းလို့ဟိုလူရတစ်ချိန်နဲ့အချိန်နဲ့မြပြောင်းလဲနေတာစိတ်ပိုင်းဆိုင်ရာရောဟိုအပြုမှုတွေရောဝါဒနာရောစိတ်ပိုင်းဆိုင်ရာပြောင်းလဲနေတာကွာအဲ့ဒါကြောင့်သူနဲ့မဝေးဝါးခြင်းဆိုလို့ရှိရင်နီလန်တစ်ခုတည်းရှိတယ်အဲ့ဒါဘာလဲဆိုတော့ communication လုပ်ပေးရတယ်သူ့နားလည်အောင်စူးစမ်းရတယ်အဲ့ဒါကြောင့်မင်းက boundaries မသိဘဲနဲ့သူ့ကိုကြောက်ပြီးတော့စကားမပြောရတော့ဘူးဘယံဖြစ်တော့မယ်လို့ခဏခဏထင်နေရဆိုလို့ရှိရင်ဒါရက်ဒါဝေးသွားမှာပဲကွာသိရမလားဒါရက်ဝေးသွားခြင်းအစပဲလို့ကိုမြင်တယ်အဲ့လိုမျိုးပေါ့နော်ကိုရဲ့အော်ချစ်သူကကိုယ့်ကိုရှင်းမခွင့်တော့ဘူးအတင်းမွားရရောကြီးမားတဲ့ကိစ္စရရောမပြောတော့ဘူးဆိုတော့ဝေးဖို့လမ်းစားပဲလို့မူရတော့ပြောချင်တယ်ဟိုကိုရင်းကလေစိတ်လုံးပြုံမှုရှိရဆိုရင်ဒီလိုပဲအတင်းမွားလေးရဆလိုက်ပြောတာအတင်းမွားလေးရဆကိုပါဖြစ်ခဲ့တဲ့ဒီနေ့တာဘလို့နေထိုင်ခဲ့တယ်ဘာပြဿနာတွေတက်ခဲ့တယ်ဘလို့ပြောချင်ရရှိရဒါတွေအကုန်လုံးဒီလိုနဲ့ပြောလိုက်တော့မှစိတ်ကြည်ပြန်မှုရတာပါဒါတော့တစ်ဖက်ကချိုသွားပြီမပြောတော့ဘူးဆိုရင်ဒါလေးချင်းရလမ်းစားပါပဲလို့မူရတော့ပြောချင်တယ်ပါအဲ့လိုမျိုး तू ကရင်ဖွင့်လာအောင်လေစကားတွေအများကြီးပြောလာအောင်လေခုဘက်ကနေလုံခြုံမှုပေးရမယ်အဲ့ဒါလို့ဟိုရစကားတွေအများကြီးပြောဖို့ပါဖို့ဆိုလို့ရှိရင် boundaries သိရမယ် okay yeah so နောက်တစ်ခုပြတ်သွားတာနောက်ဆုံးတစ်ချက်ပေါ့နော်အဲနောက်ဆုံးတစ်ခုကကျတော့ loss of identity တဲ့ဟိုအဲ့ဒါကျတော့ relationship တစ်ခုမှာကိုယ်ကစီးပောင်မထားခဲ့ဘူးဘာညာဆိုလို့ရှိရင်ကိုပျောက်ဆုံးတဲ့အထိပါဖြစ်လာတယ်တဲ့ချက်အဲ့ဒါဦးဆောင်ပြီးပြောကြင်လား you ဘယ်လိုမြင်လဲအဲ့ဒါလေးကိုကိုသိကြင်လဲဒါကတော့ကိုကိုချစ်ပြီးတော့မှသူများကိုချစ်ကြမယ်ပေါ့နော်ကိုကိုမချစ်တတ်လို့ရှိရင်သူများကိုလည်းမချစ်ပေးနိုင်ဘူးဟုတ်ဆိုအမွေအငြင်းလန်းပြောနေကြတိုင်းပဲကိုရဲ့ပျော်ရွှင်မှုတွေကတစ်ဖက်လူပေါ်မှာမူတည်ပြီးတော့မှထားလိုက်ပြီးဆိုလို့ရှိရင်ပေါ့နော်ဟိုဟိုဘယ်လိုပြောမလဲသူကသူမရှိတော့တယ်ကိုလည်းပျောက်ဆုံးသွားတယ်လို့မျိုးပဲအဲ့လိုဆိုအငြင်းလန်းလို့ကိုကိုအရင်ချစ်ကြမယ်ပါကိုကိုချစ်တတ်မှလည်းအဲ့အချစ်စက်ကလည်းသူများကိုပေးနိုင်မှာကိုကိုမချစ်တဲ့လူကြောင့်ကဘယ်တော့မှအာနီးမှန်လမ်းမှန်လည်းသူများကကချက်နိုင်မှာမဟုတ်ဘူးအဲ့လိုဆိုငွေရတော့အများနဲ့အဲ့လိုမျိုးဘယ်လိုပြောမလဲကိုယ့်ကိုယ်ချစ်ဦးအောင်မှာသူများကိုချစ်ပေးပါလို့ပြောချင်တယ်ခွန်ဟုတ်တယ်အမှန်တော့ဟိုအဲ့ဒါမှလည်းဟိုသူတို့မပြောက်ဆုံးတော့မှာလေကွာငါသည်ဒီလိုလိုမျိုးငါမှဒီ value ရှိတယ်ငါမှဒီတန်ဖိုးရှိတယ်အဲ့တော့ကြောင့်သူ့အနေနဲ့ငါသူ့ကိုချစ်တယ်ဆိုတာဟိုသူဘေးနားမှာရှိလာလို့ငါထက်ပြော်ရတာပဲရှိရင်ငါသူ့အရင်လိုအပ်နေမှာလိုအပ်နေတာမဟုတ်ဘူးကွာငါနေငါတယောက်တည်းနဲ့ရည်တည်နိုင်တယ်ငါသည် independence ဖြစ်တယ်ငါသည် strong ဖြစ်တယ်အဲ့လိုစိတ်မျိုးလေးရှိပြီးတော့အဲ့စိတ်လေးနဲ့သူများကိုချစ်တော့မှလည်းအရင်မတွေ့ကမ်းမိတာမျိုးကြီးဖြစ်လိုက်မယ်သူရဲ့ပျော်ရွှင်မှုသူမျက်နှာကြည့်ပြီးတော့သူပျော်ရွှင်နေတော့မှကိုကလိုက်ပြီးပျော်ရွှင်ရတာမျိုးတွေပါမျိုးကြီးဆိုတာကွာရှင်းပြောရမယ်ဆိုလို့ရှိရင်ဒါဟုတ်ဘယ်လိုပြောရမလဲနည်းနည်းစိတ်ကူးရင်ဆန်တယ်လို့ကိုထင်တယ်ကွာတခါကြောင့်ရှင်ကိုယ့်ရဲ့ပျော်ရွှင်မှုကကိုယ့်ပုံမှာပဲသက်ဆိုင်တယ်ကွာသိရမလားအဲ့တော့ကြောင့်ကွာဟိုအရင်သူ့ပုံမှာဆက်ဆက်အရာရာမှီခိုမနေတော့ဘူးကိုယ့်ရဲ့ identity ကိုယ့်ရဲ့ကိုမပုံတင်နေတဲ့ကိုရှိရယ်ငါ့ရဲ့ပျော်ရွှင်မှုမှတ်ပုံတင်နေအဲ့ဒီဟာမင်းထုတ်ပြီးမှရတာမဟုတ်ငါ့မှာအစိုးရတွေကရှိနေတာအဲ့လိုမျိုးကွာသိရမလားအဲ့တော့လုံးဝ self love
ပြောပါစေပြောလို့လည်းမာနတွေထားခိုင်းတာမဟုတ်ဘူးเนาะပြောင်းလဲပြောင်းဟုတ်တယ်ဟုတ်တယ်မရှိလဲဖြစ်နေပါ့မာနတွေထားခိုင်းတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုကြောင့်ပြောပါမယ်ဟုတ်တယ်မရှိတော့ကိုပြောရတယ်ဒီလိုဖြစ်နေတာထားခိုင်းတာဟုတ်တယ်ပြောပါတော့เนาะတော်တော်များများကိုကိုချစ်ဆိုရင်ဘယ်လိုချစ်ကမှာလဲဆိုတော့မွေးကိုကိုချစ်ဖို့အတူတူလေးမွေးပြောပြမယ်ကိုကိုချစ်ဖို့ဆိုရင်ကိုပါလောက်ကတာစိတ်လေကိုပါဝါသနာပါကိုကိုဘယ်ဟာတိုးတက်စေလဲအဲ့ဒီအရာလေးကိုအမြဲလုပ်နေဖို့လိုတယ်ဒီလူတယောက်ကကိုယ့်ရဲ့ချစ်သူကကိုဘေးနားမှာဖြစ်စီပေးနေတယ်ကိုကိုဘာမှငွေကြေးပိုင်းရဆိုင်ပိုင်းအောင်အကုန်လုံးပေါ့နော်ငွေကြေးရအစားပါညာအကုန်လုံးသူတို့ဖြစ်စီပေးနေတယ်ဆိုရင်တော့မှကိုလုံးရမဲ့လမ်းလေးကိုယ့်ရဲ့မဆက်လေးကိုရှိနေဖို့ရေးကြည့်ရဲ့ဒါကကိုကိုချစ်တယ်လို့ခေါ်တယ်ပါသိလားဟုတ်တယ်သူသူမရှိလဲဖြစ်တယ်သူရှိတော့ပိုကောင်းမယ်ဆိုတာမျိုးပြောတာနော်ဟုတ်တယ်ဟုတ်ဟုတ်ကိုပြောလိုက်ကိုပြောလိုက်တာလို့မန္တာရီထားခိုင်းတဲ့ဒီဇိုင်းမျိုးပေါက်သွားတယ်။ဒါခါကြောင့်လို့ရှင်ကိုကိုပြောချင်တာကွာကိုစိတ်ထဲမှာရှိတာတခုပြောလိုက်တာတခြားဖြစ်တတ်တယ်ကွာ။အဲ့တော့အဲ့လိုမန္တာရီထားခိုင်းတာမဟုတ်ဘူး။ကိုကနဲ့ကိုလည်းပျော်တယ်ကွာ။ဒါပေမဲ့သူရှင်းပို့ပျော်ရတယ်။သိရမလား။အဲ့လိုအဲ့လိုမျိုးဆိုအဲ့ဒီအတွက်လေးကြောင့်ပဲဟွာဖြစ်ခိုင်းတာကွာသိရမလား။မန္တာခိုင်းတော့ပြီ။မလာတော့ဘူး။ No. No တာ။ No တာ။ Yeah, အဲ့တော့ဒီအချက်လေး၅ချက်ကိုမြင်မယ်လို့ထင်ပါတယ်ဗျ။ကျောင်းတော့အဲ့လိုမသိဘူးဒီစီးပေါင်ဆိုတာအရင်ဟိုတတ်မှတ်ချက်ပေါ့ကွာဒီတတ်မှတ်ချက်ဆိုတာနေရာတိုင်းမှာလည်းရှိရကွာနေရာတိုင်းမှာလည်းထားတယ်နဲ့အဲ့ဒါမှလည်းဖြူဖျက်ရင်မဖြစ်မှာပေါ့သိရမလားဘာလို့ဆိုတော့အဲ့တတ်မှတ်ချက်တဲသိမမွားလေးအရာအစဖြစ်ဆိုဟိုမရှိဘူးဆိုလို့ရှိရင်ဟောဒါလေးလှုပ်လိုက်တာဘာမှဖြစ်ပါဘူးဒါလေးလှုပ်လိုက်တာဘာမှဖြစ်ပါဘူးဆိုနေအဲ့လေးစုစုများများဝါပြီးတော့ heavy ရဖြစ်ပြီးတော့နောက်ဆုံးပြဲကြကွဲကြတဲ့အထိပါဖြစ်ကုန်တာမျိုးပြစ်ကုန်တယ်ကွာအဲကြောင့်ဒါစီးပေါင်မရှိခဲ့တဲ့ဟာပဲပေါ့နော်အဲ့တော့မြင်မယ်လို့ထင်ပါတယ်ချစ်ဆောင်ဘာပြောချင်သေးလဲသူတို့နောက်ဆုံးအပိတ်နေနဲ့အဲ့တော့မွေးကဘာပြောချင်လဲဆိုတော့နောက်ဆုံးကိုကဒီကိုပင်သားမှရှိရလူတယောက်ကိုတမိုးထားမယ်နောက်ဆုံးဒီရည်ရထားတယ်ဆိုလို့ရှိရင်သူနဲ့မြန်မြန်ညှိပေးဖို့အရေးကြီးတယ်ညှိပေးပါစကားပြောပေးပါပြောင်းနေပြောင်းနားလည်နိုင်တဲ့အချိန်ပေါ့နော်ပြောင်းကြအပေးညီလောက်ပါလို့ပြောချင်တယ်ကွာခါခါတည်းကိုအရင်အချိန်နဲ့တက်တဲ့ຢာတွေဆုံးလို့ရတာမျိုးရှိမယ်ခါခါတည်းသူသူ့ဘက်ကိုလည်းကိုကဆုံးလို့ခံရတာမျိုးရှိမယ်ပြောင်းနေပြောင်းညှိဖို့ဆိုတာလူမြောက်လေကွာတိတ်ပြီးတော့ဟိုလွယ်ကူတဲ့ကိစ္စတော့မဟုတ်ဘူးဟုတ်ဆိုတော့ဘာပြောပြီးပါညှိပေးပါအဲဒီတော့ကိုတံပိုးထားတဲ့ဆိုလို့ရှိရင်မွေးလို့ပြောရတဲ့အချက်ကလေးကိုလိုက်ပြီးလှုပ်ကြည့်တကယ်အဆင်ပြေလိမ့်မယ် Yeah ဒီအချက်၅ချက်ကကြတော့ဟိုကျွန်ဟို podcast design မျိုးနဲ့ပေါ့ပေါ့ပါပါဖြစ်သွားနဲ့ပြောဆွေးနေတာဆိုတော့လေအရင်ကွာထီထီရောက်ဖြစ်နေတာမျိုးဖြစ်မယ်ဒါပေမဲ့ဒီအချက်လေးတစ်ချက်လောက်အာယုံလေးထည့်တာပဲသိရမှာဒီကျွန်တော်ပြောရတဲ့အချက်လေးအာယုံလေးထည့်ဒါကတကယ်ကောင်းတဲ့အချက်လေးဘယ်လိုကျွန်တော်ပြောတာ okay ဆိုရပြီးတော့အဲ့ပြောပါဦးပြီးတော့ဒီ၅ချက်ကမွေးလို့ကစာဖတ်ပြောတယ်ဆိုတာကမွေးလို့လုံနေတဲ့ကျင့်သုံးနေတဲ့အချက်၅ချက်ဟုတ်တယ်ကိုရိုကိုရိုင်းနဲ့ကျင့်သုံးတာအဲဟုတ်တယ်ကိုရိုင်းနဲ့တောင်ကျင့်သုံးနေရပဲလေကိုရိုင်းမသိခဲ့ပေမဲ့ကွာအခုလို့အချက်လေးနဲ့ကြည့်ပြီးတော့ခြာရေးလိုက်တယ်ဆိုလို့ရှိရင်လည်းဒါကိုရိုင်းမသိဘဲနဲ့လုံနေတဲ့အရာလေးလေသိရမလားကိုရိုင်းကျင့်သုံးနေတဲ့အရာလေးတွေသိရမလားဟုတ်တယ်အဲ့လိုကျင့်သုံးနေတဲ့အရာလေးဆိုရင်ဒါကတော့ကိုတွေ့လည်းဖြစ်တယ်စာတွေ့လည်းဖြစ်တယ်ဆိုတော့အရင်ကောင်းတယ်လို့မြင်တယ်ဗျအဲ့တော့ yeah ဟိုအဆင်ပြေမယ်လို့ထင်ပါတယ်အကုန်လုံးဘိုင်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 ကျတော့ဘာပြောမလဲ။ဟုတ်တယ်ဘာပြောမလဲ။ကိုပါဆက်ပြောမလဲဆိုပြီးစဉ်းစားနေရလေ။အဖိတ်ပဲပြောရင်ကော။ပြောနေကြတဲ့လေ hit the like. Hit the like, subscribe and I'll see you guys next time. Peace out.